စီဝါရေးနဲ့ကုသရေးဝန်ကြီးဝန်ကြီးဌာနကစီထွက်သင်းတန်းတွေတင်ပို့တဲ့အခါမှာပို့ကုန်တန်ဖိုးကိုကြိုတင်ငွေလဲစနစ်နဲ့ဆောင်ရွက်ပြီးငွေလဲဝင်ရောက်မှသာလိုင်စင်ခွင့်ပြုထုတ်ပေးဖို့နဲ့တင်ပို့ခွင့်ပြုဖို့လှုပ်ဆောင်တာကဈေးကွက်ခိုင်မာရေးအတွက်ဖြစ်နိုင်တယ်လို့မြန်မာနိုင်ငံပြောင်းလုပ်ငန်းအသင်းအတွင်းရေးမှူးဦးတန်းစင်ထွန်းကစီရင်နိုင်သတင်းဌာနကိုပြောပါရယ်။အရင်ကနေဆက်ကုန်သွယ်ရေးမှာပဲမျိုးစုံပြောင်းနှမ်းရေးပဲနဲ့စီထွက်သင်းတန်းစတဲ့ပို့ကုန်တွေကိုကြိုက်ရောင်းကြိုက်ဝယ်စနစ်နဲ့ရောင်းဝယ်နေကြကြောင်း။ဒါပေမဲ့လည်းအခုအခါမှာဒေါ်လာနဲ့ငွေလဲရောက်ရှိမှသာတင်ပို့ကြရမှာဖြစ်ပါရယ်။နိုင်ငံတော်အနေနဲ့ကလည်းကိုထုတ်ကုန်ကိုတမိုးမြင့်တင်တဲ့သဘောလည်းရှိတယ်တမိုးရှိစေချင်တာပေါ့နော်အဲဒါလည်းရှိကောင်းရှိနိုင်တယ်ဟိုနေဆက်မှာလည်းကိုကနေပြီးတော့တွားပြီးတော့ဟိုရောင်းနေမယ်ရောင်းနေမယ်ဆိုတာကိုယ့်ဘက်ကလည်းကိုယ့်အခက်အခဲပေါ်မှာဈေးတန်းတစ်ခုနဲ့ဟိုသိခါချီချီနဲ့ရောင်းနေချင်တာလည်းပါကောင်းပါမှာပေါ့စီထွက်သင်းတန်းတွေကိုပြပကိုတင်ပို့တဲ့အခါမှာအမေရိကန်ဒေါ်လာဈေးနှုန်းနဲ့တွက်ချက်ပြီးရောင်းဝယ်ကြဖို့နဲ့ငွေပေးချေရမှာကြိုက်နှစ်သက်ရာငွေကြေးနဲ့ပေးချေလို့ရနိုင်ကြောင်းပြီးခဲ့တဲ့ဇူလိုင်2ရက်ကစီးပွားရေးနဲ့ကုသန်းရောင်းဝယ်ရေးဝန်ကြီးဌာနကထုတ်ပြန်ခဲ့ပါတယ်။အဲဒီထုတ်ပြန်ချက်မှာကုန်သည်တွေကပို့ကုန်ရငွေအလုံးကိုဗဟိုဘဏ်ကိုအမေရိကန်ဒေါ်လာနဲ့အနှံ့ရမှာဖြစ်ပြီးကုန်သည်ခွန်200ခန်းလုံးကိုနှုတ်ယူကာကျန်ရှိတဲ့ငွေကြေးတွေကိုဒေါ်လာလျင်1850ကျပ်နဲ့တွက်ချက်ပြီးတော့မြန်မာကျပ်ငွေပြန်လဲထုတ်ပေးမှာဖြစ်ပါတယ်။ဇူလိုင်လ14ရက်နေ့ထုတ်ပြန်ချက်မှာပဲအမျိုးမျိုးပြောင်းတဲ့စီထွက်သင်းတန်းတွေကိုနေဆက်ကုန်သွယ်ရေးကနေတဆင့်တင်ပို့တဲ့အခါမှာပို့ကုန်တန်ဖိုးကိုကြိုတင်ငွေလဲစနစ်နဲ့ဆောင်ရွက်ပြီးငွေလွှဲရောက်ရှိမှသာပို့ကုန်လိုင်စင်ထုတ်ပေးဖို့နဲ့ပို့ကုန်တင်ပို့ဖို့ပါရှိပါတယ်။အဲဒီစနစ်ဟာရေချောင်းကုန်သွယ်ရေးမှသာလုပ်ဆောင်နေရှိပြီးအခုနေဆက်ကုန်သွယ်ရေးမှလုပ်ဆောင်လိုက်တာကြောင့်နေဆက်ကုန်သွယ်ရေးအပိုင်းမှာအခက်အခဲရှိလာနိုင်တယ်လို့အေယာကုန်သွယ်မှုဗဟိုဌာနကတာဝန်ခံဦးနေဝင်းစိုးကပြောပါတယ်။ပို့နိုင်ငံတွေဝဲနေတဲ့နိုင်ငံတွေကတင်သွင်းတဲ့နိုင်ငံတွေကိုယ်နိုင်ငံကူတဲ့နိုင်ငံဝဲနေတာမဟုတ်ဘူး။ထိုင်းဆိုလို့ရှိရင်ဗီယက်နမ်ကလည်းလက်ဝယ်လို့ရတယ်။ဗီယက်နမ်လာဝယ်လက်ဝယ်လို့ရတယ်။အခုအဲ့လိုမျိုးလက်ဝယ်လို့ရတယ်။အိန္ဒိယဆိုလို့ရှိရင်လည်းကျန်တဲ့ပါကစ္စတန်တို့ကခြားနိုင်ငံတွေလက်ဝယ်လို့ရတာပဲ။အဓိကလိုဆိုတရုတ်ပဲရှိတယ်။တရုတ်ကလည်းပဲအဲ့လိုအစောကြီးပိုင်းအစောပိုင်းကလေးကကိုယ့်ရှင်တွေဝယ်ကျွန်တော်ဝယ်လို့တော့တစ်စီးတကယ်လိုရတော့မှန်တယ်။ဒါပေမဲ့သူကအပေါ်နဲ့အပေါ်တိကဝယ်နေတာလေ။ဆိုတော့အရင်ဒီကြောင်းနဲ့တောင်းနေတဲ့သဘောတိုင်းနဲ့အဒီနေဆက်တွေမှာတောင်းနေဆိုတာအဲ့နေဆက်တွေမှာတကယ်တော့ဖြစ်သွားနေတယ်မြန်မာနိုင်ငံမှာပို့ကုန်နဲ့ပတ်သက်ပြီးမကြာခဏမူဝါဒအပြောင်းအလဲလှုပ်ဆောင်နေရတာဟာကုန်သည်တဲ့လုပ်ငန်းရှင်တွေလုပ်ငန်းလုပ်ကိုင်ရာမှာနှောင့်နှေးမှုတွေဖြစ်ပေါ်စေသလိုဈေးကွက်မတည်မငြိမ်ဖြစ်စေနိုင်တယ်လို့လည်းကုန်သည်တွေကပြောပါရယ်။ဒါအပြင်အခုနှစ်မှာကုန်သည်တွေဟာမူဝါဒအပြောင်းအလဲတွေနဲ့ဈေးနှုန်းမတည်ငြိမ်မှုတွေကြောင့်ကုန်သည်အများအပြားအရှုံးနဲ့ရင်ဆိုင်ထားရကြောင်းဒါကြောင့်လာမယ့်ပြောင်းရာသီမှာတောင်သူတွေထံကိုဈေးနှုန်းနှိမ်ပြီးဝယ်ယူမှုတွေဖြစ်ပေါ်လာကြောင်းအေယာမဒီတိုင်းဒေသကြီးမှပြောင်းဆိုင်တောင်သူကိုမင်းခိုင်ကစီအန်အိုင်သတင်းဌာနကိုပြောပါရယ်။ဟုတ်ကဲ့ပြန်ကုန်တယ်ရတာဆိုတော့ဒီမှာတော့ဒီပြည်နှစ်ကဟိုအပေါ်ကတောင်းကြောင်းဆိုတော့အစ်ပူရာတွေရတာကိုပြီးတော့အရှုံးကြီးနဲ့ရှုံးကြတော့အရှုံးကြီးနဲ့ရှုံးနေတာကိုပြီးတော့ဒီနှစ်ကတော့တို့တို့ကတင်ရတာပြီးလို့ဖြစ်သွားတယ်။နောက်နှစ်ကတော့တာပူရီပေါ်မှာတော့ဒီရင်းညှိမှုဆိုတာတော့တိတ်မရှိဘူး။အဖြစ်နဲ့တော့လာနေနေဆိုရင်တို့ကဟိုဈေးကိုဆွဲချဖို့ပဲရှိတယ်ကျွန်တော်တို့ခံလို့ရတာပေါ့။ပဲမျိုးမျိုးပြောင်းတဲ့စီထွက်သင်းတန်းတွေတင်ပို့မှုနဲ့ပတ်သက်ပြီးလက်ရှိပြောင်းလဲလိုက်တဲ့မူဝါဒအပေါ်ဆက်လက်စောင့်ကြည့်ဖို့လိုအပ်သေးကြောင်းအစပိုင်းမှာအခက်အခဲတွေကြုံတွေ့ရနိုင်ပေမဲ့လည်းအဲ့ဒီမူဝါဒအတိုင်းဆက်လက်လှုပ်ဆောင်ရမယ်ဆိုတာကရရှိမှအဆင်ပြေသွားနိုင်တယ်လို့ဒေသကုံတွေရေးလုံနေတဲ့ကုံတွေတွေကပြောပါရယ်